ကလေးစောပါဒီကနေ့ဇူလိုင်လ3ရက်နေ့နရီးဇီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုအစီအစဉ်စတင်ပါတော့မယ်နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေးမြခန်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းခေါင်းစဉ်တွေကတော့ဒေါ်စောမြတ်ရာဇာလင်ဦးဆောင်တဲ့ ALP ပါတီအဖွဲ့ဝင်တွေကိုAA ကလှုပ်ကြံတာဖြစ်ကြောင်းစွပ်စွဲချက်ကို AA ဘက်ကညှင်းဆိုလိုက်တဲ့သတင်းစစ်တွေမြို့မှာရင်းနှီးမြှုပ်ပျောက်ဆုံးသွားတဲ့တင်မောသား3ဦးရဲ့ရုပ်အလောင်းရှာတွေ့ပြီဆိုတဲ့သတင်းပဲခူးတိုင်းကြောက်ကြီးနေမှာတလားတာတိုက်ပွဲကာလအတွင်းစစ်ကောင်စီဘက်က68ဦးသေဆုံးပြီးတော်လှန်ရေးဘက်က11ဦးသေဆုံးတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒေါ်စောမြတ်ရာဇာလင်ဦးဆောင်တဲ့ ALP ပါတီအဖွဲ့ဝင်တွေကို AA ကလှုပ်ကြံတာဖြစ်ကြောင်းစွပ်စွဲချက်ကို AA ဘက်ကညှင်းဆိုလိုက်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာဒေါ်စောမြတ်ရာဇာလင်ဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP အဖွဲ့က3ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တဲ့တနက်ပစ်ခတ်မှုဖြစ်စဉ်မှာရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ကရည်ရွယ်ချက်ရှိရှိလှုပ်ကြံတက်ပြတ်ခဲ့တာဖြစ်တယ်လို့ ALP ကစွပ်စွဲထုတ်ပြန်ထားတာကို AA ဘက်ကပြန်လည်ညှင်းဆိုလိုက်တာပါ။ELB ပါတီဒူဥက္ကဋ္ဌခိုင်နေအောင်တယင်းမို့ခိုင်ကျော်မင်းနဲ့တက်တာကျော်ကျော်နိုင်တို့သုံးဦးဟာဇူလိုင်လ1ရက်နေ့ကစစ်တွေတက်ကတူအရှိမတနက်နဲ့ပြစ်ခတ်ခံခဲ့ရတာဖြစ်ပါတယ်။ရခိုင်ပြည်နယ်နဲ့ရခိုင်လူမျိုးအကျိုးအတွက်လက်နက်ကိုင်အဖွဲ့အစည်းအရှင်းရှင်းကြား ULAAA ကအလွန်ယုံညံ့တဲ့အပြုအမူကြောင့် ELB ကရှုတ်ချကြောင်းထုတ်ပြန်ကြေညာထားပါတယ်။ ELB ရဲ့ထုတ်ပြန်ချက်ဟာအခြေအမြစ်မရှိတဲ့စွပ်စွဲချက်ဖြစ်ပြီး ULAAA နဲ့လုံးဝပတ်သက်မှုမရှိဘူးလို့ULAAA ပြောခွင့်ရသူဥခိုင်ဒုခကနရေစရာကိုပြောထားပါတယ်။ဟိုဒီဟာကတော့လုံးဝအခြေအမြစ်မရှိတဲ့ဟိုဆက်ဆွေးချက်ပဲဖြစ်ပါတယ်။ဒီကိစ္စကကျွန်တော်တို့ ULAAA နဲ့လုံးဝကိုကျွန်တော်တို့ပတ်သက်မှုမရှိပါဘူး။သူတို့ ALB ပါတီအတွင်းကဒီအကွေးအပြေးတွေနောက်ဒီတစ်ဖက်နဲ့တစ်ဖက်ဟိုမကျေနပ်မှုတွေနော်ဒီဟာတွေအကြောင်းပဲဒီအခုလိုမျိုးတစ်ဖက်နဲ့တစ်ဖက်လှုပ်ကြံတပ်ဖြတ်တဲ့ကိစ္စတွေဖြစ်လာတယ်လို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်ပါတယ်။အဲ့ဒီပြစ်ခတ်မှုမှာတရားရရှိသူနောက်ထပ်3ဦးတို့ကိုစစ်တွေစေယုံမှာစစ်ကုသမှုခံနေရင်းကနေစစ်ကောင်စီဘက်ကအဲ့ဒီနေ့ညနေပိုင်းမှာပဲကားနဲ့ယူဆောင်သွားတယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်စစ်တွေမြို့မှာရင်းနှီးမြှုပ်ပျောက်ဆုံးသွားတဲ့တင်မောသား3ဦးစလုံးရဲ့ရုပ်အလောင်းတွေကိုရှာတွေ့ပြီလို့သိရပါတယ်။ရန်ကုန်ကနေစစ်တွေကိုကုန်စည်ပစ္စည်းတွေလာပို့တဲ့ MV ရာဇာမင်းကုန်တင်ပေါ်ကနေတင်မောသားတွေဖြစ်ကြတဲ့ကိုသက်ပိုင်ဦးကိုသန့်စင်နဲ့ကိုရှင်မင်းပိုင်တို့ရင်းနှီးသေဆုံးခဲ့ရတာဖြစ်ပါတယ်။သူတို့သုံးဦးဟာဇွန်လ28ရက်နေ့ညနေ9နာရီလောက်ကချောင်းနယ်မင်းကစိတ်ကဲမှာစိတ်ကက်ထားတဲ့ MV ရာဇာမင်းတင်မောစီကိုချောင်းနယ်မင်းကရှောင်းအတွင်လှေနဲ့ပြန်လာရကနေလှေမောက်ပြီးရင်းနှီးပျောက်ဆုံးနေခဲ့တာဖြစ်ပါတယ်။ဆလဘီပြည်တွင်နဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပဲခူးတိုင်းကြောက်ကြီးနေမှာတလားတာတိုက်ပွဲအတွင်းစစ်ကောင်စီဘက်က68ဦးသေဆုံးပြီးတော်လှန်ရေးဘက်က14ဦးသေဆုံးခဲ့ရပါတယ်။ပဲခူးတိုင်းကြောက်ကြီးမြို့နယ်အထက်တလားတာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအထက်မှာစစ်ကောင်စီဘက်က68ဦးသေဆုံးပြီးတော်လှန်ရေးဘက်က14ဦးသေဆုံးသွားခဲ့တယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA နဲ့ PDF တပ်ရင်းကိုထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇွန်လ1ရက်နေ့ကနေ30ရက်နေ့အထိတိုက်ပွဲပေါင်း16ကြိမ်မှာနှစ်ဖက်ထိခိုက်ဒဏ်ရာရရှိသူ20ကျော်ရှိခဲ့ပြီးစစ်ကောင်စီဘက်ကနေလက်နက်ခဲယံအများအပြားကိုလည်းသိမ်းဆည်းရမိခဲ့တယ်လို့သိရပါဗျ။တလားတာတိုက်ပွဲကာလအတွင်းကြောက်ကြီးမြို့နဲ့နက်တန်ကွေးမြို့ကိုဆက်သွယ်ထားတဲ့ပေ120ရှိတဲ့စစ်တောင်းမြစ်ကူတဒါတစ်စင်းလဲဂျိုးကြပျက်စီးသွားခဲ့ရတယ်လို့သိရပါဗျ။မြန်မာစစ်တပ်ဟာအကူအညီပေးမှုတွေကိုပိတ်ပင်တားဆီးနေတဲ့အတွက်နိုင်ငံတကာလူသားရှင်းစာနာမှုဆိုင်ရာဥပဒေကိုအပြင်းထန်ဆုံးရှုတ်ဖောက်နေတာဖြစ်တယ်လို့ကုလသမဂ္ဂလူ့အခွင့်အရေးရုံးကထုတ်ပြန်ထားပါရယ်။လူသားရှင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးမှုတွေကိုပိတ်ပင်တားဆီးတဲ့မြန်မာအစိုးရရဲ့လုပ်ရည်ဟာနိုင်ငံတကာလူ့အခွင့်အရေးဥပဒေကိုအကြီးမားဆုံးရှုတ်ဖောက်နေတာဖြစ်တယ်လို့နိုင်ငံတကာလူသားရှင်းစာနာမှုဆိုင်ရာဥပဒေကိုလည်းအပြင်းထန်ဆုံးရှုတ်ဖောက်နေတာဖြစ်တယ်လို့ကုလသမဂ္ဂလူ့အခွင့်အရေးရုံးကထုတ်ပြန်တဲ့အစည်းအဝေးခင်းစာမှာဖော်ပြထားပါရယ်။လက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင်လူသားရှင်းစာနာထောက်ထားမှုနဲ့လူ့အခွင့်အရေးအခြေအနေဟာအဆိုးဝါးဆုံးအခြေအနေကိုကြောက်ခမန်းလေးလေးရောက်ရှိနေကြောင်းအထူးသဖြင့်လူသားရှင်းစာနာထောက်ထားမှုအကူအညီတွေတကယ်လိုအပ်နေတဲ့နေရာတွေစီကိုမရောက်နိုင်အောင်တားဆီးထားတဲ့စစ်တပ်ရဲ့မဟာဗျူဟာကြောင့်ဖြစ်ကြောင်းအစည်းအဝေးခင်းစာမှာဖော်ပြထားပါရယ်။အဲ့ဒီအစီရင်ခံစာကိုလာမယ့်ဇူလိုင်လ5ရက်နေ့မှာကုလသမဂ္ဂလူ့အခွင့်အရေးကောင်စီကိုတင်ပြမယ်လို့လည်းသိရပါရဲ့ရှင်။ပြီးခဲ့တဲ့အင်္ဂါနေ့ကပြင်သစ်နိုင်ငံပါရီမြို့မှာကာမောင်းလာတဲ့လူငယ်တဦးကိုမိပွိုင်တစ်ခုမှာရေးတက်တာတဦးကတနက်နေ့ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်
ပါရီနဲ့တခြားမြို့ကြီးတွေမှာဆန္ဒပြသူတွေကကားတွေကိုမီးရှို့အဆောက်အဦတွေကိုရိုက်ရှို့ဖျက်ဆီးပြီးတော့ရုံရင်ဆန့်ကပ်မှုတွေဖြစ်ပွားခဲ့ပါတယ်။ဗိုလ်တော်နဲ့ကြာသပတေးနေ့ညပိုင်းတွေမှာပါရီ၊တူလောက်စ်၊ဒီဂျန်၊လိုင်ယွန်၊မာဆေးနဲ့နက်စတက်မြို့တွေမှာအထူးကယုံဖြစ်ပွားမှုတွေပုံမကြီးထွားလာလို့တရှိုးနေရာတွေမှာဆိုရင်ညမထွက်ရအမိတွေထုတ်ပြန်ထားပြီးတည်ယူပို့ဆောင်ရေးယင်တွေကိုရန်နာထားရတယ်လို့ဆိုပါတယ်။နာဟေးယမ်ဆိုတဲ့အသက်18နှစ်အရွယ်လူငယ်တဦးမောင်းလာတဲ့ကားကိုရေးတွေကတားဆီးစစ်ဆေးနေရင်မောင်းပြစ်ဖို့ကြိုးစားလို့ရေးတဦးကအဲ့ဒီလူငယ်ရဲ့ဦးခေါင်းကိုတနက်နဲ့ပြစ်ခတ်လိုက်တာပါ။အဲ့ဒီဖြစ်ရက်နဲ့ပတ်သက်ပြီးတော့ဆိုရှယ်မီဒီယာပေါ်မှာဗီဒီယိုဖိုင်တွေထွက်ပေါ်လာရကနေရေးတွေရဲ့လုံရက်ကိုဆန့်ကျင်ဆန္ဒပြရင်းအခုလိုအထီးကယုံတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ရေးရီဖက်ကထုတ်ပြန်ရမှာတော့လူငယ်ဟာရေးရီကိုကားနဲ့တိုက်ဖို့ပြန်လာတဲ့အတွက်ကြောင့်တနက်နဲ့ပြစ်ခတ်ခဲ့တာလို့ဆိုထားပါတယ်။ဒါပေမဲ့ဗီဒီယိုရုပ်သံပိုင်းထဲမှာတော့လူငယ်ရဲ့ကားကိုရေးနှုတ်ဦးကရက်တန့်စေကာချိန်ချောက်နေစဉ်အတွင်းတနက်နဲ့ပြစ်ခတ်ခဲ့တာကိုမြင်တွေ့ခဲ့ရတယ်လို့သိရပါတယ်ရှင်။နရီစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုအစီအစဉ်တွေမှာပြီးဆုံးပါပြီ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝေရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube, Telegram တို့မှာလည်းဝေရောက်ပြီးကြည့်ရှုနိုင်ပါတယ်ရှင်။နရီစရာသတင်းဌာနကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။